မြန်မာစစ်တပ်ဟာလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုနဲ့လူမျိုးရုံးတပ်ဖြတ်မှုကျူးလွန်တယ်လို့အမေရိကန်နိုင်ငံသားယင်းဝန်ကြီး Antony Blinken ကမနေ့ကပြောကြားလိုက်ပါတယ်။2021နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်အစိန်ခံစာနဲ့ပတ်သက်ပြီးပြောကြားလိုက်တာပါ။ In March, based on extensive legal review of the evidence, I made the determination ရာရေးတုံးသက်ချက်ရရဲထောက်တာတွေပေါ်အခြေခံပြီးမြန်မာစစ်တပ်ဟာရိုဟင်ဂျာမွတ်စလင်တွေကို 2019 တုန်းက လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုနဲ့လူမျိုးတွေတပ်ဖြတ်မှုကျူးလွန်ခဲ့တယ်လို့မက်လာတုန်းကကျွန်တော်သတ်မှတ်ခဲ့ပါတယ်။အချို့နိုင်ငံတွေမှာဘာသာရေးလွတ်လပ်ခွင့်တည်တည်သာသာတိုးတက်လာပြီးမဲ့အချို့နိုင်ငံတွေမှာဖိနှိပ်ခံရတဲ့အကြောင်းမြန်မာနိုင်ငံကိုဥပမာပေးပြောကြားတာလဲဖြစ်ပါတယ်။ ဒီခွင့်ရေးကိုအစိုးရတွေလက်မခံတဲ့အခါမတူကွဲပြားတဲ့အပေါ်တင်းမာတာကိုမီးလောင်ရလေးပင်းတယ်လို့ဖြစ်ပြီးတခါတရံမတည်ညီမှုနဲ့ဗတိပက္ခဖက်ဥတီတော်ပါတယ်။ကမ္ဘာအကြီးမားဆုံးဒီမိုကရေစီနိုင်ငံဖြစ်တဲ့အိန္ဒိယမှာယုံကြည်မှုမျိုးစုံရှိပြီးဝေပြူရာနေရာတွေမှာအတိုက်အခိုက်ခံရတာပိုများလာတယ်လို့လည်းပြောပါတယ်။နိုင်ငံတကာဘာသာရေးလွတ်လပ်ခွင့်ဆိုင်ရာအဝေးရောက်တန်မှရုရှားဟူစိန်
တော်ဝင်ရှိသူတချို့ကမသိကျွန်းနွန်ပြုရင်ပြုဒါမှမဟုတ်အထောက်ပံ့ပေးတယ်လို့ပြောပါတယ်။အစိုးရတွေရဲ့ဟာဘာသာရေးယုံကြည်ချက်ကိုကန့်သတ်ဖို့နီးလန်းရှာနေကြတဲ့အကြောင်းနဲ့ဘာသာရေးလူမျိုးရေးအစိုးရအုပ်စုတွေကလူမှုကွန်ရက်ကပါမကြံမုန်းစကားတွေနဲ့ပြစ်မှတ်ထားတဲ့အကြောင်းပြောပါတယ်။ From Jehovah's Witnesses in Russia, Jews in Europe, Russia က Jehovah's Witness လို့ခေါ်တဲ့ကမ္ဘာကြီးဆုံးငန်းတိုင်ကြိမ်နီးလာပြီလို့တက်ဝင်ယုံကြည်တဲ့ခရစ်ယာန်ဂိုင်းဝင်တွေကအစဥရောပကဂျူးတွေအီရန်ကဘာဟာယီမြောက်ကိုရီးယားနိုင်ဂျီးရီးယားဆော်ရီအာရီးယားကခရစ်ယာန်တရုတ်နဲ့မြန်မာနိုင်ငံကမွတ်စလင်နီကာရာဂွာကကက်သလစ်ဘာသာဝင်စာရာတွေပြစ်မှတ်ထားခံရပါတယ်မစ္စတာရာရှစ်ဟူစိန်ကပဲ Too many governments use discriminatory laws and policies and abuse their own people အစိုးရတော်တော်များများဟာကိုယ့်ပြည်သူကိုကိုယ်အစဉ်နှံခွဲကြတဲ့ဥပဒေတွေနဲ့မူဝါဒတွေတုံးပြီးဖိနှိပ်ပါတယ်မကြခင်နှစ်ပိုင်းတွေမှာတရုတ်နဲ့မြန်မာနိုင်ငံမှာဘာသာရေးရလူနည်းစုတွေအပေါ်လူမျိုးတုံးတက်ဖြတ်မှုတွေတွေ့ရပါတယ်။အမြင်သဘောထားသေးသိနာနဲ့အမုန်းတရားဟာကမ္ဘာတဝန်းမှာအကြမ်းဖက်မှုနဲ့ပြည်ပခန့်မီးဘွားပုံများလာစေတယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံတဝန်းကအရက်ဖက်အဖွဲ့အစည်းခေါင်းဆောင်တွေဘာသာရေးအဖွဲ့ဝင်တွေလူနည်းစုတိုင်းရင်းသားတွေအပါအဝင်အားနည်းတဲ့လူမှုအတိုင်းဝိုင်းတွေဟာအလွန်အလွန်ရက်စက်မှုနဲ့တခြားဖိနှိပ်ခံရမှုနဲ့ရင်ဆိုင်ရပြီးသားလည်းဖြစ်တယ်လို့Mr. Rashid Hussein ကပြောပါတယ်တချို့အစိုးရတွေကနိုင်ငံသားတွေရဲ့အခြေခံခွင့်အရေးကိုချုပ်ပေါက်နေတာမို့ American အစိုးရကပုံမှန်ဆောင်ရွက်ရမယ်ဆိုတာအစိုးရခံစားကထောက်ပြတယ်လို့ American နိုင်ငံသားရေးဝန်ကြီး Antony Blinken ကလည်းပြောကြားပါတယ်ကျွန်မဆန်းဆန်းတင် Washington DC ကတင်ပြလိုက်တာပါ